ောက်ဆုံးအနေနဲ့ပေါ့နော်ဆရာအခုနားဖားရဲ့မဲဆနာခိုင်ပွဲပေါ့နော်ဆရာအနေနဲ့ဘယ်လိုအနေနဲ့မသိ KI ရဲ့သဘောထားအောင်ပေါ့သူချင်ပါဆရာအခုမကြခင်ကျင်းပမဲ့ဒီဆနာခိုင်ပွဲဟာဆိုလို့ရှိရင်ဥပဒေမူကျန်းကိုအတည်ပြုနိုင်ဖို့ပေါ့နော်ရေချက်ကတော့အဲ့တော့ဒီအခြေခံဥပဒေမူကျန်းကိုအတည်ပြုနိုင်ဖို့ဆိုတဲ့ကိစ္စမှာကျွန်တော်တို့အဖွဲ့အစည်းတွေရဲ့စန္ဒဆိုတဲ့ပြည်သူလူထုရဲ့စန္ဒကိုအဓိကရယူပြီးတော့ဟိုဆုံးဖြတ်ဖို့လိုပါတယ်ဒါကြောင့်မလို့လွတ်လပ်ပြီးတရားမျှတတဲ့စန္ဒခံယူပွဲတွေမှာပြည်သူလူထုတွေပါဝင်ဖို့လိုတယ်လို့မြင်နေကြ။ဒီကျွန်တော်တို့အဖွဲ့အစည်းတွေအနေကတော့ဟိုပြည်သူကိုတော့၎င်းအခြားအဖွဲ့အစည်းတွေကိုတော့၎င်းကျွန်တော်တို့ကဟိုဘယ်လိုသဘောထားရမယ်လို့ပြောတာချက်ကျွန်တော်ကဘယ်လိုမြင်နေဆိုတဲ့သဘောထားကိုဖော်ပြပြီးတော့အမြင်ချင်းဖလှယ်ဖို့အဓိကလုပ်ဆောင်တော့ဖို့စဉ်းစားထားပါတယ်အခုဆက်ဆိုရကနေတို့ရဲ့ပြည်သူချင်းပေါ့နော်တိုင်းသားလူမျိုးတွေရဲ့အကျိုးစီးပွားကိုရှေ့ရှုတယ်လို့ဆိုတော့ပေါ့နော်တကယ်တော့ပြည်သူချင်းကတိုင်းသားလူမျိုးတွေရဲ့အကျိုးစီးပွားကိုရှေ့ရှုနိုင်စံဘယ်လောက်တရှိရလို့ဆိုတာထင်တာမျိုးတွေဒီကိစ္စမှာကျွန်တော်တို့အနေနဲ့ဒီတိုင်းသားလူမျိုးတွေရဲ့အကျိုးစီးပွားကိုရှေ့ရှုတယ်လို့ပြောတဲ့ဒီစကားစုအပေါ်မှာဟိုအတိတ်ပဲဖွင့်ဆိုချက်တွေတူညီမှုရှိသလားမရှိဘူးလားပြီးတော့ဘယ်လိုနားလည်ကြသလဲဆိုတဲ့ဟာကိုအဓိကပြောချင်ပါတယ်အခြေခံဥပဒေမူကြမှာဒီတိုင်းသားလူမျိုးတွေရဲ့အကျိုးစီးပွားတွေအားလုံးပါဝင်ပြီးဖြစ်တယ်လို့ပြောတာလားဒါမှမဟုတ်လို့ရှင်နောက်တစ်ချိန်ချိန်မှာပါဝင်လာနိုင်အောင်လမ်းဖွင့်ထားပေးတယ်လို့ဆိုလိုချင်တာလားဆိုတဲ့အကြောင်းကျွန်တော်ကဟိုစဉ်းစားဖို့လိုပါတယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့ဒီနှစ်ခုအထက်ကတစ်ခုခုပါဝင်နေတယ်ဆိုလို့ရှင်တော့အကျိုးစီးပွားကိုရှေ့ရှုတယ်လို့ပြောမယ်ဆိုရင်ရနိုင်တယ်လို့ထင်ပါတယ်ကျောင်းပေါ်တော့မဲဆန္ဒခံပွဲမသွားသင့်ဘူးတချို့ကသွားပြီးတော့ကန်းကောင်ပဲပြေးတင်တယ်လို့ပြောတော့ဗောနော်ဒါက KIO အနေနဲ့မသွားဘူးပြောလာတာဆရာကတော့ KIO အနေနဲ့ကတော့ဒီပြည်သူဆန္ဒခံယူပွဲကိုမသွားဖို့ဆိုပြီးတော့မပြောပါဘူးခုနကျွန်တော်ပြောခဲ့တယ်လို့ပဲကျွန်တော်ရဲ့သဘောထားကိုဟိုထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်ပြည်သူဆန္ဒခံယူပွဲဆိုတာကပြည်သူတွေအထက်သွားပြီးပါဝင်ရမယ်အရေးဖြစ်တယ်အဲ့ဒီတော့ပြည်သူတွေအနေနဲ့ကလွတ်လပ်ပြီးတရားမျှတတဲ့ပြည်သူဆန္ဒခံယူပွဲမှာအားလုံးပါဝင်ဖို့ဖြစ်ပါတယ် KIO အနေနဲ့ကတော့ဒီကိစ္စမှာပါဝင်မှာမဟုတ်ပါဘူးဒါကျွန်တော်ရဲ့သဘောထားဖြစ်ပါတယ်ဟုတ်အခြေခံမူထဲမှာဒါမှမဟုတ်ရှင်ဒီအခြေခံမူထဲမှာပေါ့နော်ဘယ်လိုမျိုးတိုင်းရင်းသားလူမျိုးပေါင်းစုံနဲ့ဒန်းသူရှိနေကြတာကိုအတွက်ဘယ်လိုချက်မျိုးတွေပါဝင်နေတယ်လို့စနေနေထင်တာမျိုးတွေအခြေခံမူထဲမှာတိုင်းရင်းသားပေါင်းဆောင်ရဲ့တန်းသူကြီးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်လို့ပြောတဲ့အခါမှာအဲကျွန်တော်တို့ KIO အနေနဲ့ကတော့တောင်းဆိုချက်တွေညီလာခံမှာတော့လကောင်းပေါ့နော်ပြီးလို့ရှင်ညီလာခံရဲ့ပြင်ပမှာတော့လကောင်းတောင်းဆိုထားတဲ့အချက်တွေအများကြီးရှိပါတယ် KIO အနေနဲ့2022ဇူလိုင်လ22ရက်နေ့နေ့စွဲနဲ့ထုတ်ပြန်ခဲ့တယ်ပြီးတော့ညီလာခံကိုလည်းတောင်းဆိုခဲ့တဲ့တောင်းဆိုချက်တွေရှိပါတယ်အဲ့ဒီအထဲမှာအတူချုပ်ပြောရမယ်ဆိုလို့ရှင်တော့တိုင်းရင်းသားများရဲ့ကိုပိုင်အုပ်ချုပ်ရေးအခွင့်အရေးနဲ့တိုင်းသားလူမျိုးစုများရဲ့မူလရပိုင်ခွင့်များကိုချဲ့တွင်ပြဋ္ဌာန်းပေးရန်ဆိုတဲ့အချက်ဖြစ်ပါတယ်။ဒါကိရိယာဝိရဒ်ဘောသားဖြစ်ပါတယ်။ကိုလူမျိုးဒီအိန္ဒိယအတွင်းမှာပေါ့နော်လူစုတွေနဲ့ဒီမူချမ်းကိုဘယ်လောက်ထိဆက်ပြီးတော့ဘယ်လောက်ထိဆက်နေတာမျိုးရှိလဲ။ဘယ်လောက်ထိလိလာမျိုးရှိလဲ။ကျွန်တော်တို့ဒေသတွေမှာကျွန်တော်ခံမှန်းကြည့်မယ်ဆိုရင်စိတ်ဝင်စားမှုရှိပါတယ်။ဒါပေမဲ့လည်းသိပြီးနားလည်နိုင်လိမ့်မယ်လို့တော့မထင်ဘူး။ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့တိုင်းပြည်မှာပြည်သူလူထုတွေအတွက်ဒီကိစ္စဟာခက်ခဲတဲ့ဘာသာရပ်တစ်ခုလို့ဖြစ်နေတော့ဖြစ်တယ်ပြီးလို့ရှင်ဟိုညီလာခံကာလတွေမှာတော့လည်းကောင်းအခြားအချိန်တွေမှာလည်းတည်င်းစာနဲ့ရေဒီယိုတွေကနေထုတ်လွှင့်တယ်ဆိုပေမဲ့တချို့ပြည်သူတွေဟာအချိန်မှမကြည့်နိုင်ဘူးတချို့ကလည်းနားမလည်ဘူးအခုနောက်ဆုံးထုတ်လိုက်တဲ့ဒီမူချမ်းစာအုပ်တွေကလည်းအခုမှထွက်လာတယ်ဆိုတဲ့အခါကျတော့တိတ်ပြီးကြည်ကြံပြန်ပြန်နားလည်နိုင်တိတ်မယ်လို့တော့မထင်ပါဘူးဒီနိုင်ငံကအတိုင်းအဝန်းမြန်မာရေးကိုဖြည့်ရှင်းဖို့ပေါ့နော်ပါဝင်ကူညီနေတဲ့အပေါ်တော့ဈာနေနေကျွန်တော်တို့ KIO ရဲ့သဘောထားကတော့ပြည်တွင်းအရေးကိုကျွန်တော်တို့တိုင်းရင်းသားတွေအချင်းချင်းတိုင်ပင်ပြီးတော့အပြေရှာမယ်လို့ချထားတဲ့အခြေခံမှဖြစ်ပါတယ်။သို့တော်လည်းပဲနိုင်ငံတကာကနေကျွန်တော်တို့ကိုတကယ်စည်စနာမှန်နဲ့ကူညီလာမယ်ဆိုလို့ရှိရင်လက်ခံရမယ်ဆိုတာကိုကျွန်တော်တို့အခြေခံအဖြစ်သဘောတူပါတယ်။နိုင်ငံတကာတို့ပြောတဲ့နေရာမှာနည်းနည်းချေပြမယ်လို့မြင်ပါတယ်။နိုင်ငံတကာတို့ပြောတဲ့အခါမှာဘယ်အဖွဲ့အစည်းကိုနိုင်ငံတကာတို့ပြောမလဲ။ကိုယ့်ရဲ့အိမ်ကြီးချင်းတွေအနေထားဘယ်လိုရှိမလဲ။ဒါမဲ့တခုတည်ချာတာတော့ကျွန်တော်တို့ရဲ့အခြေအနေကိုဟိုတည်တည်ချာချာနားလည်မယ်တည်တည်ချာချာသိမယ်ကျွန်တော်တို့အပေါ်မှာစေတနာထားမယ်ဆိုလို့ရှိရင်ဒီအူညီတွေကိုကျွန်တော်ယူသင့်တယ်လို့ထင်ပါတယ်ဟုတ်ဟုတ်ဘယ်တန်းတာဒီပဲပါဝင်ပတ်သက်နိုင်မယ်လို့သဘောရလားမသိဘ
တဲ့အတိုင်းဒါအထိပါဝင်ပတ်သက်နိုင်မလဲဆိုတဲ့အာကတော့ဒါတကယ်ပါဝင်ကူညီမဲ့အဖွဲ့အစည်းတွေရဲ့နိုင်ငံတွေရဲ့ပြီးလို့ရှိရင်လက်ရှိအာဏာကိုရယူထားတဲ့တမတော်အစိုးရနဲ့ပါဝင်ပူးပေါင်းမဲ့အဖွဲ့အစည်းတွေတိုင်းသားတွေအားလုံးရဲ့ခံယူချက်ပေါ်မှာမူတည်မယ်လို့မြင်ပါတယ်။ဆရာတို့ဖွဲ့အနေနဲ့ပေါ့နော်စစ်တပ်ကဦးဆောင်တဲ့နိုင်ငံရေးစနစ်မှာဘယ်လိုဆက်လုပ်သွားမလဲလို့စစ်ပိုင်းဖြတ်ထားတယ်။ဒီကိစ္စကိုတော့ကျွန်တော်ကအခုအချိန်မှာဘယ်လိုဖြစ်လာမလဲဆိုတာကိုတိကျပြောလို့မရတဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့ဒါရည်တိပြတ်ဆုံးဖြတ်လို့မရသေးပါဘူးဖြစ်ပေါ်လာတဲ့အခြေအနေမှာမူတည်ပြီးကျွန်တော်အဆက်ပြေးစူးစမ်းသွားမှာဖြစ်ပါတယ်။ဟုတ်ဒီဘက်ရောက်ကြည့်လို့ရပါတော့ KI ကိုလက်မခံဘူးလို့ပြောနေတဲ့အတိုင်းကြားလာတာရှိလို့နော်အဲ့ဒီပုံမှာကို KI ကိုအနေနဲ့ဘာမှပြောချင်တာရှိတယ်ဆိုတော့ KI ကိုလက်ခံတယ်လက်မခံဘူးဆိုတဲ့ဟာတော့ဒီအဖွဲ့အစည်းတချို့တော့လည်းကောင်းဒူးဒူးချင်းတော့လည်းကောင်းအမြင်တွေမတူညီတာဖြစ်ပါလိမ့်မယ်လက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေကျွန်တော် KI ကိုအနေနဲ့တော့ကျွန်တော်ရဲ့ကိုရင်မှတ်ချက်တိုင်းပေါ့တကယ်တမ်းကိုရဲ့ပြည်နယ်အတွက်ကိုရဲ့ဒေသအတွက်ဆက်လက်ပြီးလှုပ်ဆောင်သွားဖို့ဆုံးဖြတ်ချက်ရှိပါလား